Am I even in your thoughts မင်းရဲ့အတွေးထဲမှာတော့ငါရှိသေးလားဘာလို့ block ခဲ့တာကြာပြီလေနော် I'll keep sending you messages even after you block me မင်းက block ပြီးရင်တော့ငါတော့နေ့ကိုစာပို့စရာရှိရတော့ပို့နေအောင်မှာပဲပါထမှာမင်းမျက်ရည်ပေါ့နော် Sorry Hi guys ဒီနေ့ video မှာ even ရဲ့အသုံးပြုမှုကိုရှင်းပြပေးချင်ပါတယ်အသုံးပြုပုံတွေမပြောခင်မှာအတန်ကြွ even လို့ထွက်လို့မရဘူးပေါ့နော် even အဲ့လိုထွက်မှာနော် and the even ကိုသုံးတဲ့အဓိကအခြေအနေကဘာလို့ emphasis ဖြစ်တယ်တနည်းအားဖြင့်အလေးနက်ထားပြောချင်တဲ့အခါမျိုးမှာမလို့က even ကိုသုံးတယ်ပြောမှဆိုရင်မြန်မာလို down မဆိုတဲ့အဓိပ္ပာယ်ဟုတ်တယ်သူတောင်မှငါတောင်မှအဲ့ဒါတောင်မှအဲ့လိုမျိုးပုံစံ down မလို့ပြောတဲ့အခါမှာတို့က even ကိုသုံးတယ်အဲ့တော့ဒီစကားလုံးဟာ emphasis အတွက်တည်တံ့သုံးတဲ့စကားလုံးဖြစ်တဲ့အတွက်ဒီ even ကိုစကားပြောတဲ့အခါမှာသူ့ရဲ့အတန်ကိုလည်းပဲတို့က even နဲ့ powerful ဖြစ်ရရမှာပေါ့နော် even like even ဆိုတာမျိုးလောက်ပဲဖွားဖွားလေးရလို့မရအောင် even လို့ရတာရှိမယ်ပြီးရင်ဝကြမှာသူ့ရဲ့အသုံးပြုတဲ့နေရာ even မှာတခုမိုက်တာကသူ့ရဲ့ကိုယ်ပိုင်နေရာမရှိဘူး like even ကိုဝကြရဲ့ဒီနေရာမှာသုံးမှဆိုပြီးတော့မှတိတိကျကျပြောလို့မရအောင်ဒါပေမဲ့ဘယ်လိုပုံစံလဲဆိုရင် even ကဘာကိုemphasize လုပ်ချင်တာလဲဘာကိုပို့ပြီးတော့ပေါ်လွင်အောင်ပြောချင်တာလဲဘာကိုအလေးနက်ဖြစ်စေချင်တာလဲအဲ့ဒီအလေးနက်ဖြစ်စေချင်တဲ့အသုံးနှုန်းရဲ့အရှိမကောက်ပြီးသုံးနိုင်လို့ရတယ် like ဝကြမှာရှိတဲ့ subject verb object manner place time reason တခုချင်းစီကိုပို့ပြီးတော့ပေါ်လွင်စေအောင်မတို့ even တိုက်တဲ့နေရာမှာသုံးနေရအဲ့ဒီပေါ်လွင်စေချင်တဲ့စကားလုံးရဲ့အရှိကနေ evenly ကောက်သုံးရမယ် it's really nice ဒါပေမဲ့တခုတော့စကားပလင်ပြောပြရစေအဲ့ဒါက even ကိုတာမန်အခြေအနေမျိုးမှာ like generally ပြောမယ်ဆိုရင်ပေါ့နော်သူရဲ့နေရာကအကူကရိယာတွေရဲ့အနောက် main verb ရဲ့ verb ရှိမယ်လေအဲ့ main verb ရဲ့အရှိအဲ့ဒီနေရာမှာတော့ even ကို generally သုံးကြရှိရဒါက even ရဲ့အသုံးအများဆုံးနေရာလည်းဖြစ်တယ်ဒါဆိုရင်တနည်းအားဖြင့်ပြောမယ်ဆိုရင် even ရဲ့ general position in a sentence is behind the helping verbs before the main verbဒါပေမဲ့အဲ့နေရာမှာပဲသုံးရမယ်ဆိုရဲ rule တိတိကျကျမရှိဘူးဆိုတော့ကိုကဘာကိုပေါ်လွင်စေချင်တာလဲပေါ်လွင်စေချင်တဲ့အသုံးနှုန်းရဲ့အရှိမသုံးလိုက်လို့ရတယ်နမူနာအနေနဲ့ကျွန်တော်တို့ဝကြရဲ့ like subject ကိုပေါ်လွင်စေချင်တာဆိုပါစို့ဥပမာငါတော်မှလို့ပြောမယ် even I သူတော်မှ even he ဟဲ့သူတော်လုပ်နိုင်သေးတာပဲ even he can do it why can't you ဟမ်သူတော်လုပ်နိုင်နေရပဲနင်ကဘာလို့မလုပ်နိုင်ရမှာ even I didn't understand. I'm not saying I actually don't let it. Even I didn't understand. You're there, come on. Let me emphasize the penny for all like even I didn't understand the problem because even got lagre emphasis at don't as a galom shit these gadango emphasis lead up pani for even I didn't understand it. The galomia verb go po video polonization low down at your mesuma subazoli. That's it. Da low down locate the rest a day by pit. ဥမာငါသူ့ကိုတွေးယုံတယ်မဟုတ်ငါသူနဲ့စကားတောင်ပြောလိုက်တယ်နင်ကလည်းရှိ I didn't just meet him I even talked to him ဥမာ I didn't just see him I even talked to him ငါသူ့ကိုတွေးယုံတယ်တွေ့ခဲ့မှာ I even talked to him ငါသူနဲ့စကားတောင်ပြောလိုက်တယ်အဲ့လို even တုံးတဲ့အခါကျရင်အဲ့ဒီ load down လုပ်ခဲ့ဖြစ်တဲ့လေးတန်း I even talked to him အဲ့လိုမျိုးလေးနည်းနည်းပို့ဖိပြီးတော့မှပြောပြီးဖို့တော့လိုတယ် He doesn't just cook the food He doesn't just make the food he even eat it every day သူအဲ့ဒီ food ကိုလောက်ယုံတယ်လောက်တာမဟုတ် He even eats it every day သူအဲ့ဒါကိုနေ့တိုင်းစားတော့စားတာlike လောက်ယုံပဲလောက်တာမဟုတ်သူစားဆွရင်လည်းစားတယ်ဒီလိုမျိုးလေးပေါ့နော် eat ကိုပို့ပြီးတော့ပေါ်လွင်စေချင်တဲ့သဘောဟုတ်တယ် I've taken selfies with many celebrities even with Tom Cruise or I've taken selfies even with Tom Cruiseနဲ့တော့မငါ selfie ရလိုက်သေးတယ်ပြီးမှတိလိုက်တာကဒီလိုက Tom Cruise မဟုတ်yeah anyway that's just a joke စัจจิမဲ့ manner ကိုနည်းနည်းကိုယ်ကားရဖြစ်တယ်သလားမတို့ဒီ down မဆိုတာမတို့တောင်းတမြန်မာလိုတော့မှ manner နဲ့မတွဲကြအဲ့တော့ English လို manner နဲ့တောင်းတတွဲမှာတော့မဟုတ် but if you want to know if you want to use
you still can. Like, I'm watching the video even happily. Nga le di video ko le nga jin niya pyo pyo yi daung jin nida. Like nga sai nyet man tan thara tala. Mo sai ma nyit yong tin ma kaw kwa pyo pyo yi daung jin nida. Ai myo le po no. Even happily. I thought he can't dance, but look at him. He's dancing even skillfully. Like, karo ma kata u tin niya. Ji san aku cha le skillfully ka ni ba la. Takae ro le ai manner ko cha ro tawn tan mo ro sona pyo khae tai even ne ma twai jaw so ali right. Ai ro ba lo le so manner di ko even ne po lwin aung pyo chin nya thaw phin verb ye ashi ka ni be tawn lai de. He is even dancing skillfully. So he's even dancing. Di lo myo be pyo lai ta mya. He's dancing even skillfully lo pyo ra. Immatama ataung ne de. Da li ka ro chwin chat li takku po na. Not a place ko mo ro po lwin aung even ne twai lo yare. Uma he keeps working even in the bad. Ai ya the ma taung tu a alo lo de. Na lai mo mo lwe ji no. Or Coca-Cola can be found even in remote places. You must say even in remote places. လုံးဝဝေးလံတီခေါင်တဲ့နေရာတွေမှာတောင်မှ Coca-Cola ကိုဝယ်လို့ရတယ် By the way အတန်ထွက် Coca-Cola like Coca-Cola This is Myanmar accent right So Coca-Cola လို့တောင်း Am I even in your thoughts မင်းရဲ့အတွေးထဲမှာတော့ငါရှိသေးလားဘာလို့ block ခဲ့တာကြာပြီလေနော် Sorry but ဒီတစ်ခါ time ကိုလည်းမလို့even နဲ့တွဲလို့ရတယ် Of course ဒါဆိုရင်အဲ့ time ရဲ့အရှိလေးမှတင် even လေးထည့်အောင်ပဲဥပမာ Hey what are you talking about I even met him yesterday ဘာလို့ပြောနေ like ထားပါတော့လူတစ်ယောက်ကသူတက်လာဆုံးသွားရတယ် What are you talking about I met him even yesterday မနေ့ကတော့ငါသူ့ကိုတွေ့ခဲ့တာဘာလို့ပြောနေ like that or He traveled even during COVID pandemic. The COVID pandemic အတွင်းမှာတော့မှသူကခရီးထွက်ခဲ့တာ He was ready to help me even when I didn't ask for. So ငါသူ့ကိုအကူအညီမတောင်းရင်တောင်မတောင်းခဲ့တော့တောင်မှသူကငါ့ကိုအကူအညီဖို့အဆင်သင့်ရှိတယ်ကိုကမတောင်းခဲ့ဒါတော့မှသူကကိုယ့်ကိုအကူအညီဖို့အဆင်သင့်ရှိခဲ့တယ်ဒီလိုမျိုးဆိုရင်လည်းတို့ကမလုပ်ခဲ့တာတောင်မှမလုပ်ခဲ့တဲ့အချိန်မှာတောင် time ကိုပို့ပြီးတော့ပေါ်လင်းအောင်ပြောလိုက်တဲ့သဘောမျိုးဖြစ်သွားတယ်။မိုက်တယ် I'll keep sending you messages even after you block me မင်းကဘလော့ပြီးရင်တော့ငါတော့နေ့ကိုစာပို့စရာရှိရတော့ပို့နေအောင်မှာပဲပါထမှာမင်းမျက်ရည်ပေါ့နော် Sorry and reason ဒီကိုလည်းထုံနေလကောင်းမဲ့မလို့အဲ့ဒီ even နဲ့တွဲလို့ရတယ် of course like မြန်မာလိုတော့မလို့မြန်မာလိုတော့တိတ်မပြောကြအောင်ဟိုဖြစ်လို့တောင်မှဆိုတာမျိုးပါလေသူကနေမကောင်းလို့တောင်မှမပြောကြလေနေမကောင်းတဲ့အချိန်မှတောင်သူကအလုပ်သွားတယ်အမျိုးပဲပြောကြတော့တောင်းတန် reason ဒီကိုကြောက်မလို့ even နဲ့တွဲသုံးလေမရှိကြဘူး because အသုံးမများတဲ့သဘောပါ but သုံးချင်တယ်ဆိုရင် even because don't apply lo yare if you want to ko ha like subject verb object manner place time reason အဲ့ဒီထဲမှာဘာကိုပေါ်လွင်စီချင်တာတော့အဲ့ဒီပေါ်လွင်စီချင်တဲ့အတုံးလုံးရဲ့အရှိကနေပဲ even ကိုကပ်ပြီးသုံးလို့ပဲ it's really easy တကယ်လို့အဲ့လိုမသုံးချင်ဘူးဆိုပါစို့လေဒါဆိုရင် like verb ရဲ့အရှိအကူကရိယာရဲ့အနောက်အဲ့ဂျားနေရာလေအကူကရိယာနောက် verb ရဲ့အရှိအဲ့ဒီနေရာလေးမှာပဲ even ကိုသုံးလိုက်လို့ရတာဒါ even ရဲ့ general အသုံးလုံးလေးဟုတ်တယ်ဥပမာ even if ဆိုတဲ့အသုံးလုံးလေးရှိတာ conditional တွေဟုတ်တယ်ပေါ်လွင်စီချင်ပြောတဲ့အခါဥပမာမင်းမကင်ရင်တောင်ငါတော့ဖုန်းဆက်ခေါ်နေမှာပဲဆိုတာရှိတဲ့ခါလေးတည်မလား I'll keep ringing you even if you don't answer it ဥပမာeven if you don't answer my call မင်းမလုပ်ဘူးဆိုရင်တော့ even if he is feeling unwell he would go to work သူကနေမကောင်းဘူးဆိုရင်တောင်အလုပ်သွားမှာပဲ so စသဖြင့်ကိုပေါ်လွင်စီခြင်းနဲ့ဖြစ်ရင်တောင်လို့အတိတ်ပဲနဲ့ပြောချင်တဲ့အခြေအနေတိုင်းမှာအဲ့ဒီအခြေအနေတိုင်းရဲ့အဲ့အတုံးလုံးတိုင်းရဲ့အရှိကနေ even ထည့်လိုက်လို့ရတယ်ဟုတ်ပြီနော်ဒါတော့ဆိုရင် even ရဲ့အသုံးပြုပုံကိုကောင်းကောင်းကြီးသဘောပေါက်ပြီလို့မျှော်လင့်ပါတယ် and တေချာသွားအောင်ကျွန်တော် comment ထဲမှာ exercise တချို့တော့ထည့်ထားပေးအောင်မယ် so အဲ့ဒီ exercise နဲ့အတူပြန်ဆောင်တာပေါ့နော်See you.